ြောမလဲဒါတော့ကျွန်တော်ဇက်ကားပါရယ်ဆိုရင်ဒီခန္ဓာဇက်ကတော့ရမ်းမသားတာပေါ့နော်အဲကျွန်တော်ဇက်ကားဆိုရင်နှစ်ကားပါရယ်တစ်ခုလက်ရယ်ဒီကြာဆိုရမ်းခဲ့သေးရယ်ဘာဖြစ်ဖြစ်ဒီဟိုစတာဝဲထဲမှာကျွန်တော်ဇက်ကားနှစ်ကားပါရယ်အတွက်ဟိုကျွန်တော်မောင်နှမရဲ့ကားပါရယ်ရမ်းမသားပါရယ်ဟုတ်ဟုတ်ညီမလည်းအတိုင်းပြီးဝမ်းသာပါရယ်ဒီ production ကလည်းအစ်စ်ဖြစ်တယ်ဒီ writer လည်းအစ်စ်ညီမလည်းအစ်စ်ကိုအောင်လေးဆိုရယ်ဒါသူကတော့နေရာရပြီးသားပေါ့နော်အဲ့လိုမျိုးတဲ့ဒီကားလေးရတယ်တစ်ဖွဲ့လုံးညီမတို့တစ်ဖွဲ့လုံးအကောင်းဆုံးစူးစမ်းထားတယ်စီးလုံးနေပေါ့နော်အဖွဲ့လေးကအဲ့အဲ့အတွက်ဒီကားလေးပါဝဲအတွက်အတိုင်းပြီးဝမ်းသာပါရယ်မဟုတ်အဲ့ဒါလည်းပသက်မှန်တရားဘယ်လိုပြောမလဲဒီကားဒါကပိတ်သက်လက်ခံနဲ့ပိတ်သက်ချစ်တဲ့ကားလေးဖြစ်သွားတယ်တော့အပြည့်အဝဖြစ်ပါတယ်အဲကျွန်တော်လုံနေကြကာရီယာတည်းမှာတော့အခက်ဆုံးကာရီယာလို့ပြောလို့ရပါတယ်။ဟုတ်ညီမအမတ်တရားတော့အစ်စ်အနေနဲ့ပေါ့နော်ဒီကာရီတာညီမကာရီတာလေးနည်းနည်းလေးတော့ဟိုပါပေါ့ခက်တယ်ဆိုရဲထဲမှာပါတာပေါ့လေအဲတေးချားလေးမှုသွင်းရတယ်ဒါပေမဲ့ကိုအောင်လေးနဲ့ညီမလေးကြောင့်တကားလုံးမစုံပေါ့နော်ဒါပေမဲ့အကူကတေးချားတင်ပြီးတယ်အဲအများနဲ့ကိုရင်းနောက်ကကြံ့ကြံ့ခဲ့တော့နည်းအဲ့လိုကိုကတေးချားလေးတင်ပြီးနောက်ဒရိုက်တာမမရွှေရီးကဒီကားလေးနဲ့ပတ်သက်ပြီးအဓိကညီမကိုပံ့ပိုးကူညီပေးပါတယ်ဒရိုက်တာကတော့တေးချားပေါ့နော်ဒီကားလေးမြိုက်ခင်မှာရှေ့မှာအများကြီးချာခေါ်ပြီးတော့တင်ယူခဲ့တယ်ဒီကားမှာပါဝင်ခဲ့တဲ့ကိုစည်ရဲ့ချက်ကိုအောင်လေးဦးရဲ့အောင်မက်ဆင်ဂျင်ဆော်မီမက်ခင်ဆိုင်ကျော်တို့ရလေးဒီချာညီမတို့လက်တဲခေါ်ရတဲ့အတွက်အခက်ခဲဆိုတာနေပါတယ်ရှင်ဟုတ်အခုကကျွန်တော်ဒီရဲ့ဘိုင်းမှာပဲတိုင်ပင်နေပါတယ်အခုကျွန်တော်ဇက်ကိုတချာရွေးနေရွေးနေဆိုအကြောင်းရင်းကလည်းဒီကျွန်တော်ထဲမဲ့ကားမှာဟိုပြိတက်ကိုအကောင်းဆုံးခြောက်ရခြင်းနဲ့ပြီးတော့ဒီက quality ပေါ့နော်ဟိုဖြည်းဖြည်းကိုပြီးပြီးရောဆိုတဲ့ပုံစံမျိုးမဟုတ်ပဲနဲ့ဟိုကျွန်တော်တို့ရလာကျွန်တော်ကိုယ်တိုင်လည်းဒီခေါင်းဆောင်အနေနဲ့ပါဝင်စူးစမ်းမှဖြစ်တယ်လို့ပူတာဝန်ကြီးတယ်အဲ့တော့ကျွန်တော်အချိန်ယူပြီးတော့ရားလုံးကိုဟိုအကောင်းဆုံးပြင်ဆင်နေတယ်အဲ့တော့ဒီနေ့လေးကြက်ကြနေရလို့ရှိတယ်အခုတော့ကိုယ်နဲ့အဲ့စကားတွေပြောနေပါတယ်ဆိုတော့ကျွန်တော်တို့လိုအင်းနဲ့လုံခြုံရေးမှာအတားအသင့်ပါရှိတယ်ဟုတ်ကြတော့ကျွန်တော်တို့ဒီလုပ်ငန်းသဘောရဆိုတာကျွန်တော်တို့ဒီ family ပုံစံမျိုးတွေ့ရတယ်ကိုဖြစ်ချင်တဲ့ပုံစံမျိုးလေးပြောပြရဲအခုကိုတို့ကမအားလို့ကလည်းဟိုဒီလိုအောင်လေးဘာလုပ်ချင်လဲဇက်တဲမှာဇက်ကိုဖိုက်ကြည့်အဲ့စက်ကိုမကြိုက်ဘူးဘာပြင်းနေလဲကိုကိုလုပ်ပိုင်ဝင်နေအများကြီးပြေးတယ်အဲ့တော့ကျတော့ကိုလုကကိုလည်းပို့ပြီးတော့ဟိုအစဉ်ပြေပြီးတော့အားရဟိုဥမာမင်တာလို့ဆိုပြီးတော့ကျွန်တော်ချပေးလိုက်တယ်မဟုတ်ဘူးမင်တာကဘာလို့ရှင်လဲဒါလေးဘယ်လိုလုပ်အကြံပေးရှင်လဲဆိုတော့ဟိုပြီးတော့တော့ဒီပြမလဲ family တို့ကိုညီကိုမျိုးဖြစ်နေတဲ့အတွက်တော့ဟိုလုပ်ငန်းလုပ်ကအရန်အဆင်ပြေတယ်ဟုတ်ပါလေရအောင်မမေကြီးကိုတိုက်တဲ့ဘိုင်းလို့တော့လို့ရှင်ဟုတ်ညီမတို့နှစ်ယောက်လုံးကတိုက်မှာစာချုပ်ချုပ်ထားကြရတယ်လေအဲ့လိုမျိုးဆိုတော့အဲဒီတိုက်ကလည်းကိုချမ်းနဲ့မမေလေးကတကယ်တော့အရန်ကောင်းပါတယ်ညီမတို့ပေါ်လေလေတကယ်ကို family ပုံစံနဲ့ချုပ်တာဒီလိုမျိုးဘယ်လိုမျိုးလဲချုပ်တာလဲမဟုတ်ဘူးအဲ့တော့တခုဆိုရှေ့မှာကောင်လေးပြောခဲ့သလိုပေါ့အဲဆွေးနွေးတယ်အတိုင်မင်းနဲ့ဇက်ကလေးကိုညှိကြတယ်ဒါမျိုးကိုပုံတူတူဝိုင်းဝန်းလုံးကြတာပေါ့အဲ့အတွက်တော့ပျော်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အကုန်လုံးဒီကျွန်တော်တို့ဒီ family တခုလုံးပေါ့နော်ကျွန်တော်တို့ဒီကောင်းကင်ကျိုးသားနေပါတယ်အဲ့တော့ထွက်လာမယ်ဒီဇက်ကားကြီးကြလို့ရှိရင်လည်းပိတ်သက်လက်ခံပိတ်သက်လက်ခုတီးမဲ့စကားမျိုးပဲကျွန်တော်တို့ကရိုက်ကူးပါပါအဲ့တော့ကျွန်တော်တို့အားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ဒီ CKKB Film Production ကိုချမ်းကြကြပိုင်းမက်ဆင်ဇော်မြန်နေထုတ်လုံးမဲ့ရုပ်ရှင်ကားတိုင်းမှာကိုအောင်လေးနဲ့ညီမလေးအကောင်းဆုံးပါဝင်တုပ်ဆောင်သွားပါမယ်ရှင်အဲနောက်တစ်ခုကလည်းပေါ့နော်အဲဒီတိုက်ကထုတ်တဲ့ကားလေးရပါတော့ဟိုနှောင်လေးရယ်ဆိုတာကလည်းတို့ကတကားနဲ့တကားမတူအောင်လဲသူစီစဉ်နေတယ်နောက်တစ်ခုကအမရဲ့ရုပ်ရှင်ကားကြီးတကားရိုက်တာလို့ရဒါပေမဲ့ရိုက်တိုက်တာလို့ဇလန်းကအရန်ရွေးရခက်တယ်ဒါမျိုးတွေဖြစ်နေရအဲ့အတွက်ကြောင့်မို့နည်းနည်းကြန့်ကြာနေရဖြစ်တာပေါ့လေအခုလဲစီစဉ်နေပါတယ်လို့အမြင်ဆုံးရိုက်ကူးနိုင်အောင်လဲကြိုးစားနေပါတယ်ရှင်အားပေးကြပါဦးနော်